မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တက်ဆက်ပြီးသွားမယ့်သတင်းကြောင်းရာကတော့စစ်ကောင်စီ၏ဝေါ်လီဖြူဟာဂုံကို Federal Windstorm ပြဖြင့်ဘုံကျဲတိုက်ခတ်ရာစစ်ကောင်စီတပ်၏120မမဟောင်းဝေဆောင်အမြောက်နဲ့ရိတ်ခါ9000ယုံထိခိုက်မိလောင်ပျက်စီးဆိုတဲ့သတင်းကိုတက်ဆက်ပြီးသွားမှာဖြစ်ပါတယ်ရှင်စစ်ကောင်စီ၏ဝေါ်လီဖြူဟာဂုံကို Federal Windstorm များဖြင့်ဘုံကျဲတိုက်ခတ်ရာစစ်ကောင်စီတပ်၏120မမအောင်ဝေဆောင်အမြောင်နဲ့ရိတ်ခါ9000ယုံထိခိုက်မိလောင်ပျက်စီးခဲ့ပါတယ်။ဧပြီလ5ရက်မှာစစ်ရေးတရင်ကို Federal Windstorm တပ်ဖွဲ့ကအသိပေးဆိုပါတယ်။မြောက်ရီမြို့တောင်ဘက်ရှိစစ်ကောင်စီ၏ Wallie View ဟာဂုံကိုဧပြီလ3ရက်ညပိုင်းတွင်ကရင်အမျိုးသားကာကွယ်ရေးအဖွဲ့ KNDO ကိုတရင်ရှင်နဲ့ Federal Windstorm တပ်ဖွဲ့တို့ပူးပေါင်း၍ဒရုန်းဖြင့်သွားရောက်ပုံကျဲတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အဆိုပါတိုက်ခိုက်မှုကြောင့်စစ်ကောင်စီဝေါ်လီဖြူဟာဂုံးရှိ122မမဟောင်းဝေဆောင်အမြောက်နဲ့ရိတ်ခါ9000ယုံကိုမီးလောင်ဖျက်ဆီးသွားတယ်လို့အတည်ပြုနိုင်ခဲ့တယ်လို့ဆိုပါတယ်။အဆိုပါဝေါ်လီဖြူဟာဂုံးတွင်စစ်ကောင်စီအမှတ်73စစ်စင်ရေးကုတ်ကဲမှုဌာနချုပ်လက်အောက်ခံအမှတ်2နီးဖြူဟာတပ်ဖွဲ့ဝင်များအထိုင်ချပြီး၎င်းလက်နက်ကြီးအမြောက်များဖြင့်ရခိုင်ကကြီးရွာများကျဲသူပုံမှန်ပြစ်ခတ်လက်ရှိပြီးလက်ရှိတွင်၎င်းလက်နက်ကြီးထိခိုက်ပျက်စီးသွားပြီဖြစ်၍ပြစ်ခတ်မှုမရှိတော့ကြောင်းသိရှိရပါသည်။အားပေးနှောင့်ယှက်မှုအတွက်ကျေးဇူးတင်ပါတယ်ရှင်။